အားလုံးမင်္ဂလာပါ UK Match Day နဲ့ Champions League တက်တွေအတွက်နောက်ဆုံးရအားကစားသည့်နေ့ကိုတင်ဆက်ပေးကြပါတယ်ဆိုတော့နောက်ဆုံးရအားကစားသည့်ကိုကြည့်တဲ့အခါမှာဒါဒီကနေ့မှာပဲ Manchester City ရဲ့ခံလုံးကစားမတယောက်ဖြစ်တဲ့ဒါနောက်ဘာဆိုနာရဲ့အခုတိုက်စစ်မှုဖြစ်နေတဲ့ဆာဂျူအဂွေရိုကတော့သူ့ရဲ့ကစားမပွားနောက်ဆုံးဖြစ်ဒါတရားဝင် တော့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 
ထော်နိုင်နီးပြအန်တိုနီယိုကွန်တီကတော့သူတို့အသင်းနေနေဒါပုံမှန်ထက်လေ့ကျင့်ခန်းပုံမပြုလုပ်နေသလိုထရိနင်းလေ့ကျင့်ခန်းပိတ်ထားပေမဲ့လေအသင်းကပွဲကစားတဲ့အခါမှာပုံမဒါကြက်ခိုင်မှုပြေဝဖို့လိုအပ်တဲ့အတွက်ကစားမတွေကိုအစွမ်းကုန် push လုပ်နေတယ်လို့ဆိုထားပါတယ်။တခါပရီးမီယာလီဂ်ကလပ်တွေစိတ်ဝင်စားနေတဲ့ဘတ်တီသင်းရဲ့ကွင်းလယ်ကစားမနာဗီခိတ်နာဗီဖခီယာကတော့2026ဒီစာချုပ်သက်တမ်းတိုးလိုက်ပြီးဖြစ်ပါတယ်။ဆော်ပိုင်းနှုံကတော့ဒါအသင်းပြောင်းမယ်ဘာညာသတင်းထွက်တယ်ပဲ။ဒါမန်ဝဲဖလေဂရီအသင်းကလာလီဂါမှာတော်တော်လေးအခြေအနေကောင်းတဲ့အတွက်ကြောင့်သူတို့ရဲ့အဓိကကစားမကိုသက်တမ်းတိုးခဲ့တာပါ။လီဗာပူးရဲ့အားကစားဒါရိုက်တာအဖြစ်ဆောင်ရွက်တဲ့မိုက်ကယ်အက်ဒဝစ်ကတော့ရီယယ်မက်ဒရစ်အသင်းရဲ့အားကစားဒါရိုက်တာဖြစ်တော်မှာပါ။လီဗာပူးကနေနှုတ်ထွက်ပြီးတော့ရီယယ်မက်ဒရစ်ကိုပြောင်းရွှေ့တာဝန်ယူမှာဖြစ်ပြီးတော့မိုက်ကယ်အက်ဒဝစ်အနေနဲ့ရီယယ်မက်ဒရစ်ရဲ့အပြောင်းရွှေ့တွေကိုအဓိကကန်တွေ့ရမှာဖြစ်ပြီးတော့ Florentino Perez အားကိုးဖို့ဒါယာထားချေခံရသူလည်းဖြစ်ပါတယ်။ဒါက Paris Saint-Germain ကလည်း Kylian Mbappe ကို Leo Messi ထက်ပိုများတဲ့လောက်ခလာစာနဲ့စာချုပ်တည်ကမ်းလှမ်းထားပါတယ်။ Mbappe ကတော့စာချုပ်သက်တမ်းကုံဆုံးချိန်မှာအသင်းကထွက်ပို့ပြင်ဆင်ထားပေမဲ့ PSG ကကမ္ဘာဆိုင်ချိန်တင်လောက်ခလာစာနဲ့သူ့ကိုကမ်းလှမ်းထားတာလည်းဖြစ်ပါတယ်။ဒါက Saint Etienne ကလည်းအရင်တုန်းကဒါ Premier League မှာ Southampton နီးပါးဖြစ်မှုတဲ့ကလပ်ဖူးဝဲကိုယာဒူးကထုတ်ပယ်လိုက်ပြီးဖြစ်ပါတယ်ကျွန်တော်တို့အင်္ဂလန်မှာကိုဗစ်ကိစ္စကအရန်ကိုများသလိုကိုဗစ်မျိုးပွားဗီဇာအတိအကျောင်းနေ့စဉ်ရက်ဆက်တော်တော်လေးကိုပြပြဿနာတက်သလိုမန်ချက်စတာယူနိုက်တက်ရဲ့ပွဲစဉ်ရွှေ့သလိုအာစနယ်သင်းကလည်းကိုဗစ်ပြဿနာတွေရင်ဆိုင်နေရတဲ့အချိန်လက်ရှိမှာတော့ပရီးမီးယားလိဂ်ကစားမားတွေနဲ့ဝန်ထမ်းတွေဟာနေ့စဉ်တိုင်းကိုဗစ် negative ဖြစ်ဖို့အတွက်ဒါကိုဗစ် test ကိုဆက်ရမယ်ဆိုပြီးတော့ထုတ်ပြန်ကြေညာလိုက်ပါတယ်။ဒါကတော့ Premier League ကစားမားတွေဒါမကပိတ်သက်တွေကလည်းဘလုံးပွဲစဉ်မှာကိုဗစ်စစ်ထားတဲ့ဒါ negative result ပြမှသာကိုယ်နဲ့ဝင်ခွင့်ပြုမယ်လို့ဆိုတာပါ။ဒါက Arsenal အသင်းကလည်းအသင်းကောင်းဆောင် Aubameyang ကိုယာဒူးကဖယ်ရှားခဲ့ပြီးတဲ့နောက်အသင်းကောင်းဆောင်ဘီကိုချက်ချင်းရွေးချယ်မှာမဟုတ်ပဲနွေရာသီမှရွေးချယ်မယ်လို့ဆိုတယ်။လက်ရှိမှာတော့အသင်းကောင်းဆောင်အဖြစ် Granit Xhaka ကိုဒုတိယအသင်းကောင်းဆောင် Lacazette ကိုပထမအသင်းကောင်းဆောင်နဲ့ Rock Holding ကိုတတိယအသင်းကောင်းဆောင်ဖြစ်ဆက်ပေးထားတယ်လို့လည်းဆိုထားပါတယ်။တစ်ဖက်မှာတော့ဒါ Rudiger ကတော့ Chelsea ကထွက်ဖို့တေချာလောက်ဖြစ်ပြီးတော့မကြမီချိန်တွင်မှာ Real Madrid အသင်းနဲ့စတင်စာချုပ်တည့်အတွက်စာချုပ်တွက်ဆွေးနွေးဖို့ပြင်ဆင်နေပြီဆိုဖော်ပြထားတယ်။ Liverpool ကလည်း Dibo Origi ကို AC Milan နဲ့ Atlanta တို့ခေါ်ယူဖို့စိတ်ဝင်စားပေမဲ့ရောင်းချဖို့အစီအစဉ်မရှိဘူးဆိုပြီးတော့တုံ့ပြန်လိုက်ပါတယ်။ Edinson Cavani က Manchester United ကထွက်ခွာဖို့ပြင်ဆင်နေသလိုသူရဲ့အေဂျင့်ဖြစ်သူကလည်းဘာဆိုနာအပါအဝင်တခြားကလပ်အသင်းတွေနဲ့စတင်ဆွေးနွေးနေတယ်ဆိုပြီးသတင်းတွေမှလည်းဖော်ပြထားတယ်။လက်ရှိမှာတော့ Manchester United အသင်းကဒါပြင်သစ်ကလပ်အသင်းတစ်သင်းဖြစ်တဲ့ဒါကွင်းလင်ကစားမပေါ့ဒါ Manchester United ကမာဆေးရဲ့ပြင်သစ်ကွင်းလင်ကစားမဘူဘာကာရာကမာရာကိုခေါ်ခြင်းနဲ့အဓိကကဖောဖောပါရဲ့နေရာမှာအစားထိုးဖို့တဲ့ခေါ်ခြင်းနဲ့လို့ဆိုထားပါတယ်ဒါမင်းညာကတော့ FIFA ကနေတနစ်တာရဲ့အကောင်ဆုံးဒါ17ယောက်ကစားမစီးရင်ပေါ့ပနာမ23ယောက်စီးကိုထုတ်ပြန်ခဲ့တယ်အဓိကက FIFPro ရဲ့23ယောက်ပနာမစီးမှာသူတို့အကောင်ဆုံး17ယောက်ကိုရွေးချယ်မှာဖြစ်ပြီးတော့အကောင်ဆုံးဒုသမအစုအတွက်
အလစင်ဘကာဂျန်လူချီဒူနာရူမာတစ်ဖက်ကတော့ဒါအက်ဒရာမန်ဒီနောက်ခံလူထဲမှာဒါဗစ်အာလာဘာပြီးတော့မှဂျော်ဒီအယ်ဘာဒန်နီအယ်ဘတ်ထရန်အလက်ဇန်ဒါအာနိုဘလူချီနဲ့ရူဗင်ဒီယက်စ်ပါပြီးတော့ကွင်းလယ်မှာဆာဂျီယိုဘူစကက်ကဗင်ဒေဘရိုင်းနာဘရူနိုဖာနန်ဒက်စ်ဖရန်ကီဒီယောင်ဂျော်ဂျင်းညိုနဲ့ခန်တီတို့ပါဝင်ပြီးတိုက်စစ်ပိုင်းမှာတော့ကရင်ဘန်ဇီမာရဲ့ခရစ်စတီယန်ရိုနယ်ဒိုလီယိုမက်ဆီဟာလန်ဖက်ကလေဗန်ဒေါစကီလူကာကူဒါမက်ဒီကီလီယန်အမ်ဘာပေနဲ့နေမာတို့ကိုရွေးချယ်ထားတယ်ဆိုတော့တစ်ဖက်ကဘနာဒိုဆီလ်ဘာတို့လူစ်ဒီတစ်ဖက်ကဘနာဒိုဆီလ်ဘာတို့နောက်ဒီမိုဆာလက်ဆိုးကိုဘာကြောင့်မရွေးလဲဆိုတော့ကျွန်တော်လည်းနားတော့မလည်ဘူးပြလက်ရှိနေထားရတော့ဒါစိတ်ဝင်စားစရာအကြောင်းလေးတွေဒါအားကစားနဲ့ပတ်သက်တဲ့အကြောင်းလေးတွေကိုတင်ဆက်ပေးတာပါမန်ချက်စတာယူနိုက်တက်ကဘရန်ဖို့နဲ့ပွဲပြတ်သွားတဲ့အတွက်ကြောင့်ဘယ်တော့ပြန်ဆမလဲဆိုတော့မသေးကြပေမဲ့ဒါယူနိုက်တက်ရဲ့နီးပြားကိုယ်တိုင်ကတော့ဒါသူတို့အသင်းဘက်ကပြင်ဆင်မှုတွေကိုလုပ်ဖို့နဲ့ကစားမတွေအနေနဲ့ပို့ပြီးတော့လေ့ကျင့်ခန်းပြင်ဆင်ဖို့ဒီတစ်ပတ် weekend ပွဲကိုသူတို့ဘက်ကအနိုင်ရဖို့အတွက်ပုံမပြတ်မှတ်ထားနေတယ်လို့လည်းဖော်ပြထားတာလည်းတွေ့ပါတယ်။ဒါတစ်ဖက်ကတော့ဒါစိတ်ဝင်စားစရာအာဂရာသိန်းတွေကိုတင်ဆက်ပေးတာပါ။ကြီးစုအားပေးကြတဲ့ဘလုံးချင်းပြိတ္တာအားလုံးကိုလည်းကျေးဇူးတင်ပါတယ်။ဒီကနေ့ဘော်ဒူးနဲ့မှာတော့ကျွန်တော်အာစနယ်သင်းရဲ့ Emery Queen ကိုတွားရောက်ကြီးစုမှာဖြစ်ပြီးတော့ဒါဘယ်လိုပြောမလဲ။ဒီ match day blog တော့လုံးမှာတော့မဟုတ်ဘူးတော့အာဘလုံးပွဲလေးတော့သွားကြည့်လိုက်အောင်ပဲပြီးတော့မှနောက်ပိုင်းစိတ်ဝင်စားစရာပွဲတွေအကြောင်းကိုလည်းကျွန်တော်ဆက်ပြီးတော့ကြိုးစားပါဦးမယ်ဒါချစ်ရှုအားပေးကြတဲ့ဘလုံးချစ်ပြည့်တတ်တဲ့အားလုံးကိုလည်းကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်